ချစ်တော်ညီကိုမောင်မတို့အားလုံးပဲခရစ်တော်၌မင်္ဂလာပါလို့နှုတ်ခွန်းဆက်သချင်ပါတယ်။တာယာတော်နေ့လေးမှာယေရှုနာမအဖြစ်အားလုံးကိုဖိတ်ခေါ်ပါတယ်။ကောင်းချီးပေးပါတယ်။အသက်ရှင်သောနှုတ်ဘက်တော်ကိုကြားနာခံယူဖို့ရန်အတွက်စိတ်နှလုံးပြင်ဆင်လျက်ဆုတောင်းကြပါစို့။ကောင်းမြတ်ဆုံးလင်တော်မူ၏တာသမီကိုချစ်တော်မူသောဖခင်ဂျေဇုတင်နေ။နေ့စဉ်တိုင်းကောင်းချီးပေးရမကအသက်ရှင်ခွင့်ပေးတဲ့အတွက်ဂျေဇုတင်နေ။နေစင်တိုင်းမှာလေအင်မတန်တန့်ရှင်းမွန်မြတ်တဲ့နှုတ်ကပတ်တော်မြတ်ကိုခမဲ့နေစင်တိုင်းကြားနာခံယူခွင့်တည်ဆောက်ခွင့်ရတဲ့အတွက်ကျေးဇူးတော်ကုန်တော်ပေါင်းချီးမွမ်းပါတယ်ဒီချိန်ဒီနာယူကိုကိုရောလက်တော်ထဲမှာအနံပါတယ်တန့်ရှင်းတော်ဝိညာဉ်တော်ဒီကျွန်တော်ကျမတို့နှုတ်ကပတ်တော်ကိုစာငတ်ပြီးမှခံယူတဲ့သူအယောက်ချင်းစီတိုင်းကိုဟောကြားသူကြားနာသူအပေါ်မှာတည်ဆောက်စရာအလင်းနှုတ်ကပတ်တော်ခွန်အားယူစရာဖြစ်စေပါမိကြောင်းအချိန်နာယူကိုတော်လက်တော်တဲ့အနံ့ဆူတောင်းတဲ့ခါမှာကယ်တင်ပိုင်ရှင်ယေရှုခရစ်တော်နာမအားဖြင့်ဆူတောင်းပါရီဖာဖရာအာမင်ဂျေဇုတော်ကိုချီးမွမ်းပါရဲချက်တော်ညီကိုမောင်မတို့ဒီကနေ့အားလုံးနဲ့ဝင်ကားခြင်းနဲ့ခေါင်းစဉ်လေးကတမာကျမ်းစာမှကျွန်တော်တို့ယုံကြည်သူတွေကိုပေးတော်တတိပေးတန်အပိုင်းနှစ်ဖြစ်ပါတယ်တမာကျမ်းစာမှပေးတော်တတိပေးတန်အပိုင်းနှစ်ဖြစ်ပါတယ်ဆိုတော့ဒီအပိုင်းနှစ်မှာကျွန်တော်တို့အဓိကဖော်ပြခြင်းနဲ့ခေါင်းစဉ်တမာကျန်းစာကပေးတဲ့တတိကပါလဲဆိုတော့လူဆိုတာအချိန်မရွေးတည်သွားနိုင်တယ်ဆိုတာကိုကျန်းစာကတတိပေးပါတယ်ဆိုတဲ့အကြောင်းအလင်းပေးချင်တာဖြစ်ပါတယ်မနေ့ကကျွန်တော်တို့ပြောသွားတာကယုံကြည်မှုမှာလွဲမားတဲ့အယူဝါဒမိစ္ဆာအယူဝါဒတွေကိုတတိထားပါလို့တတိပေးသွားတယ်ဒီကနေ့မှာတော့တခြားသူကိုတတိထားရမှာမဟုတ်ဘူးကိုတတိထားရမယ်အသက်အချိန်မရွေးတည်သွားနိုင်တာတတိထားပါတတိပြုပါဆိုပြီးမှအလင်းပေးချင်တယ်မမတွေချစ်တော်ညီကိုမောင်မတို့သင်နဲ့ကျွန်တော်တို့ပိုင်ဆိုင်တဲ့ဒီကိုခန္ဓာဟာအချိန်မရွေးဖောက်ပြန်ပျက်စီးတတ်တဲ့ကိုခန္ဓာဖြစ်တယ်ဆိုတာနားလဲပါတခါတလေကျွန်တော်တို့နားတော့နားလဲတယ်ဒါပေမဲ့တားကျမ်းမာနေတဲ့အခါမှာဒါကိုထည့်မစင်စားမိဘူးဒါကြောင့်လေကျမ်းစာကခဏခဏကျွန်တော်တို့တတိပေးတယ်မตาအိမ်မှာတွားချင်းဟာတဲ့တခြားနေရာမှာတွားချင်းတဲ့တာ၍မုံမြတ်တယ်ဆိုမှကျန်းစာကျန်းစာတမဟောင်းမှာဖော်ပြထားတာရှိတယ်မဟုတ်ဘူးလားရှိပါတယ်ဘာလို့အဲ့ဒီမตาအိမ်ဆိုတဲ့အတုပအိမ်မှာခဏခဏတွားရတာလဲဆိုတော့ဩလူဆိုတာတေမျိုးပါလားတည့်ရကြလို့ရှိရင်ငါလဲအဲ့ဒီအလောင်းမှာရှိနေတာငါပဲဖြစ်မှာပါလားဆိုတာတန်ဝေကရဖို့ဖြစ်ပါတယ်ကိုတတိပြုနိုင်ဖို့ရန်အတွက်ဖြစ်ပါတယ်ဘာကိုတတိပြုနိုင်ဖို့လဲโอ้หลูโซราตู้เฉิงย่องตีตวามะดาจองอัตตရှင်ตองมาอัตตရှင်ยาเดตันโบเนอูติเฉ็ดโกชาตัดพออิมตันอิมตันอะเยจีเดโซราจนเราโกตะดิปิゅซีบาเดฉะตอญีโกมองตมารุจ้านฉะตะฉะเนขวนอาเปชันบาเดရှင်ยากုတ်ออวาราสาคันจี4อังเห14ဖြစ်ပါတယ်ရှင်ยากုတ်ออวาราสาคันจี4อังเห14ဖြစ်ပါတယ်냅ဖြန်နေ၌အဘယ်တို့ဖြစ်မည်ကိုတင်တို့မသိကြတင်တို့အသက်ဒီအဘယ်တို့တို့အရာဖြစ်သနည်းခဏထင်ရှားပြီးမှကွယ်ပြောက်တတ်တော့အခိုးအငွေ့ဖြစ်၏ချက်တော်ညီကိုမောင်မတို့တမာကျင်းစာကလေကျွန်တော်တို့လူတွေရဲ့အသက်ကိုဘလို့ခိုင်းနိုင်ထားတယ်လေဆိုတော့ဟိုးမိုးပေါ်ကတိမ်တိုက်အခိုးအငွေ့လိုမျိုးဖြစ်တယ်တဲ့မူရင်းကျင်းစာမှာဆိုရင်တိမ်တိုက်နဲ့တူတယ်လို့ပြောတာခေါင်းမိုးကြည့်လိုက်ပါအပြင်ထွက်မှဒီပါလေမိုးပေါ်ကိုကောင်းကင်မိုးပေါ်ကိုခေါင်းမိုးကြည့်လိုက်တိမ်တွေအများကြီးတွားနေတယ်မဟုတ်လားကောင်းကင်အပြာရောင်အောက်မှာတိမ်တွေအများကြီးတွားနေတယ်မဟုတ်လားအဲ့ဒီတိမ်တွေလိုမျိုးပဲတဲ့လူရဲ့အတ္တကလူရဲ့အတ္တကအဲ့ဒီတိမ်နဲ့တူတယ်တဲ့ဘာနဲ့ဘာကိုအဓိကပြောချင်လဲဆိုတော့ခဏလေးထွက်လာတယ်ခဏလေးဆိုကွယ်ပြောက်သွားတယ်ဆိုလိုချင်တာကလူအတ္တဟာမမြဲဘူးအချိန်တန်ရင်တွားမယ်တိမ်မယ်ဆိုတော့ပြောတာတခါတလေကျွန်တော်တို့ယုံကြည်သူတွေအထူးတစ်ဖြစ်မယုံကြည်သူတွေပေါ့နော်တည်တယ်ဆိုတဲ့စကားကိုတိတ်မပြောချင်းဖေးမပြောနဲ့မပြောနဲ့ဆော့ဆော့ဆီဆီတည်တဲ့အကြောင်းကျွန်တော်ပြောမယ်ကျွန်တော်တို့မပြောလို့ကျွန်တော်တို့ရှောင်လို့ကျွန်တော်တို့အဲ့ဒီတည်တယ်ဆိုတဲ့အကြောင်းမပြောချင်းလို့ကျွန်တော်တို့မတည်တဲ့သူရှိလားတည်တဲ့အကြောင်းတက်တက်လို့မပြောလို့ तू မတည်တာလေးလို့အဲ့မျိုးပြောတဲ့လူတွေ့ဘူးလားအဲ့မျိုးရှိတဲ့လူမရှိပါဘူးချစ်တော်ညီကိုမောင်တော်တို့ဒါကြောင့်ကျွန်တော်တို့တည်ချင်းကိုရဲရဲဝုံဝုံရင်ဆိုင်ပြီးတော့မှစင်ချင်းနှလုံးသွင်းတဲ့သူမှဒါလင်းတည်တဲ့အချိန်မှာမကြောက်ပဲနဲ့ပါဖြစ်လေမာမမတ်မတ်ရင်ဆိုင်နိုင်မှာဖြစ်ပါတယ်ယုံကြည်သူခရိယန်တွေအတွက်တော့တည်ခြင်းဟာကြောက်စရာမကောင်းပါဘူးယုံကြည်ပြီးတော့မှကောင်းဆုံးတမာကျင်းစာအတိုင်းအသက်ရှင်မယ်ဆိုလို့ရှိရင်ကြောက်စရာမကောင်းပါဘူးတစ်ချိန်ကျရင်တွားမယ်ဆိုတာကျွန်တော်တည်တဲ့ခါမှာကောင်းကင်နိုင်ငံကိုပြန်သွားတယ်ဆိုတာနားလေခွင့်ရတဲ့အတွက်တာ၍ဝမ်းတာရမယ့်အရာဖြစ်တယ်အာမင်
ဒါကြောင့်ကျင်းစာမှာဘယ်လိုပြောလဲဆိုရင်နှစ်ဖြန်နေလိုက်ဘယ်လိုဖြစ်မိကိုတင်လို့မတိကြရတယ်။ဟိုရှင်ရကုတ်ဩဝါဒစာခန်းကြီး၄ငယ်၁၄မတိုင်ခင်မှာငယ်၁၃မှာဘယ်လိုအဓိကဖော်ပြလဲဆိုမနှစ်ဖြန်ကြရင်ငါတို့ဟိုမှာသွားမယ်ဒီမှာသွားမယ်လို့လူတွေကတော့အဲ့လို စီမံတက်ကြတယ်တဲ့ဒါပေမဲ့တင်းတို့သတိထားရမှာတခုရှိတယ်တဲ့အဲ့ဒါကတော့မနေ့ပြန်မှာတင်အသက်ရှင်တာမသက်ရှင်လာတော့မသိဘူးတဲ့ဒါကြောင့်ဘာဖြစ်လဲဖယားသခင်အလိုတော်ရှိမယ်ဆိုရင်ဖယားသခင်ရဲ့ကျေးဇူးတော်အကြောင်းငါအသက်ရှင်သေးတယ်ဆိုရင်ဒီလိုလုပ်နိုင်တယ်ဟိုလိုလုပ်နိုင်တယ်လို့ဒါပြောတင်တယ်တဲ့ဒါကြောင့်ယုံကြည်သူတွေတခါတည်းစကားပြောတဲ့အခါမှာကျေးဇူးတော်အကြောင်းဆိုတဲ့စကားတ
lo lo me, elu be piolo yam, bajangle, yungji duri atata, yungji duri vemho, lu dine atataga. Imata tu tang la viroma. A chamu yi popian tate yapshade, so that general nalea. Tain tine duri, canali met duri, canali quay piotwar. Luya tata le di dime. Name me nya piosu des nyamasagabon shide, mobula. Tage. Manaka be kongong min and kongong sagabio, and yani so maturo, tira vido jare. Oh, tang we ka yasiave. Nga let the echa and lutoma. Lu odima tira mobu, kalegasa, lungegasa. No, lu lepangasa, lu ugasa, lu rai lu da chain tang tirane. Alo biola lu, alo change on it a mobu. Tang we ga yata pupiti. Tamajenza got teaching go te do yin sai pitara, no? Tajau simman the cream yungji do dang atama, teaching go shanghai mumu, te do yin sai kaina, te do yin sai yare. Aw na yare teaching the yaw, aw min bi so ale yungji yare. Hallelujah. ဒါပေမဲ့ဒီလိုတည်တဲ့အခါမှာခေတ္တအိပ်ပျော်သွားတာပဲရှိတယ်။တည်ရဲ့ကြိုင်နိုးလာပြီးမှကောင်းကင်ဝင်တည်ရဲ့ကြလို့ကောင်းကင်တင်မြေကြီးတည်ကိုဝင်စားရမယ်လေ။အာမင်။ကျင့်ချက်တစ်ချက်ဖတ်ပြအောင်မယ်။လုကာခန်းကြီး၁၂ငယ်၁၅မှာလုကာခန်းကြီး၁၂ငယ်၁၅မှာဘယ်လိုဖော်ပြလဲဆိုတော့ထိုမှတပါလောဘလွန်ကြိုးခြင်းကိုတည်နေခြင်းရှောင်ကြလော။အเจ้าမူကားစီးစိမ်ရှိတော်လဲစီးစိမ်၌အသက်မတည်
jare, mavare. Pasan blaube chenda chenda, blaube sieni sieni, a chain dino toama wave. General chen, lutiao chenda chin, jue watching a tashi chin to chin and masaimau. Do a chain to payanakin tamatare chin, toago toyama pipare. The chujino, oh yoga te, timlu timlu ne matiu. Linga seni a tashin in idea. The chuji like chenja mama by yoga mamshu, not the name major of mshu te wavi. อ้าออสยามกาวล่ะกาวเนี่ยสุโลชนะก็ตู่ตู่เฉยเนี่ยตู่สุดาจรเราน้าเลยอ่ะอธิกก็รอดีเนี่ยมาติงค้านษาอยู่ติงค้านษาอยู่สิชนะก็อัตตะตูเลยอเฉยไม่ย้วยบ่พี่แหละตูตูเลยสิไหนไหนเนี่ยอะเหมียวซ้องอัตตะชินไหนอเนตยาบ่ဟုတ်တယ်เนาะตูตูเลยอัตตะตามาอะกาวซ้องอัตตะชินบ่ามะเตคินมาอเมยแต่ว่ากูกูกูตะติไปรอตะมาตะติเนี่ยอัตตะชินมา ငါရှိနေတဲ့ဒီကိုခန္ဓာဟာအချိန်မရွေးတည်သွားတတ်ပါလားဆိုတော့ကိုစင်ချင်းပါနှလုံးသွင်းပါဒါဆိုရင်ဘာဒီနှလုံးသွင်းရမလဲနံပါတ်1ထာဝရအတက်ကိုတေးချစေပါကေတင်ချင်းကိုတေးချစေခိုင်းတာအရေးအကြီးဆုံးပဲလူဖြစ်လာပြီဟဲ့ဆိုပြီးတော့မှကေတင်ချင်းကိုမတိဘူးမရဘူးဆိုရင်ယင်လေးစရာပဲငရဲသွားရတော့မယ်တကယ်ချစ်တော်ညီကိုမောင်မတော်ကိုကိုကိုကေတင်ချင်းအရင်ရအောင်လုပ်ပါ ကေတင်ချင်းဘယ်လိုရမလဲယေရှုခရစ်တော်ကိုမိမိကေတင်ပိုင်ရှင်ဖြစ်ယုံကြည်လက်ခံရတယ်ယုံကြည်လက်ခံတယ်ဆိုတာဗဇက်နဲ့ပဲယုံကြည်လက်ခံတာမဟုတ်ဘူးယုံကြည်လက်ခံပြီးလို့ရှိရင်လက်တွေ့အတ္တမှာလိုက်လျှောက်ရတယ်လိုက်လျှောက်လိုက်လျှောက်ရတယ်အတ္တတောင်ထဲမှာဘာဖြစ်လဲထာဝရအရာကိုဦးစားပေးလိုက်လျှောက်ရတယ်ကိုတယောက်တည်းပဲကေတင်ချင်းကိုတေချာရပြီလားဆိုကိုချစ်တဲ့မိသားစုတွေအတွက်လည်းကေတင်
ခါတလေဒါကိုကျွန်တော်တို့မေ့နေတယ်ကျွန်တော်တို့တည်တော့မဲ့အချိန်မှာအိုးငါကေတင်ချင်းမတည်ချခဲ့တည်ဘူးငါတည်ရင်တကယ်ကောင်းကင်ရောက်မလားတော့မသိဘူးအဲ့လိုမျိုးဖြစ်နေတယ်တချို့ကြတော့လဲငါကေတင်ချင်းတော့တည်ချပြီအိုးငါတည်တော့မဲ့အချိန်မှာငါအဖေအမေငါသားသမီးတွေတို့မောငါညီကိုမောင်တို့တွေကေတင်ချင်းမရသေးပါလားတခါမှငါတို့မပြောပြဘူးဘူးဆိုမှနောင်တရမယ်တည်တော့မဲ့အချိန်မှာလူတွေကအရေးကြီးတာတည်လာတာလေဒါကြောင့်ကျွန်တော်တို့တရားဟောဆရာတွေရဲ့တာဝန်ကအားလုံးကိုတည်ပြီးဖို့ပဲကိုကိုကိုလည်းတည်ပြီးဖို့ကျွန်တော်တို့ဒီအမြဲတမ်းတည်ထားရမှာအချိန်မရွေးတည်နိုင်တယ်ဒါကြောင့်ကေတင်ချင်းကိုစိတ်ချအောင်လုပ်ပါကိုယ့်ရဲ့ကေတင်ချင်းအပါဝင်မိကိုအချစ်ဆုံးတော့သူတွေရဲ့ကေတင်ချင်းကိုစိတ်ချအောင်လုပ်မတည်ခင်မှာအဲ့ဒီအရာတွေလုပ်ရမယ်လေဟုတ်တယ်နော်ဒါကအင်မတန်အရေးကြီးတဲ့နံပါတ်၁တစ်ချက်ပြီးလို့ရှိရင်ခွင့်လွတ်ဆရာရှိတာခွင့်လွတ်ပါ
sait him out to meow machine on Havane. Generali, Lula, Luda, Canali, Tedolushi, Yanune, Balu, Yudomale, Simene, Crean, Tioga, sait him out to meow, Chino, Yanu, Yasane, Makuelo, Nine Bene, Logani, Tokotom, Hobu. เยซูคริสต์တော်ကိုယုံကြည်လိုက်ပြီဆိုတာနဲ့เยซูคริสต์တော်တော်မှာငါလူမျိုးအပြစ်ကြီးတဲ့သူကိုခွင့်လွှတ်တယ်ဆိုရင်ငါဘာလို့သူများကိုခွင့်မလွှတ်တာလဲအဲ့လူမျိုးစဉ်းစားတွေးခေါ်မှာခွင့်လွှတ်ရတယ်ဒါကြောင့်အခုနားထောင်နေတဲ့သူတွေအသက်ရှင်တော့မှာအချိန်ရှိတော့မှာတန်ဖိုးထားရင်တော့သူတို့ဘာကိုခွင့်လွှတ်ပါသူတို့ဘာကိုဘယ်လောက်ပဲလုပ်ခဲ့လုပ်ခဲ့ကိုချီနောက်ထားတယ်ဆိုရင်ယေရှုနာမနဲ
သူများကိုလည်းသူခွင့်လွှတ်တတ်လာတယ်အာမင်တကယ်နောက်တစ်ခုကကြတော့အမှုတော်မြတ်မှာအချိန်ရှိတုန်းပါဝင်ပါအချိန်လှုပ်ပြီးတော့မှပါဝင်တင့်ပါတယ်ချစ်တော်ညီကိုမောင်တို့အမှုတော်မြတ်မှာပေးလူတွေပါဝင်တယ်ထော်ရအတွက်ပေးဆက်တယ်အဲ့ဒီຢာတွေကတခါတလေအသက်ရှင်တော့မှကျွန်တော်တိတ်မလို့ချင်ကြအောင်အထူးတစ်ဖြစ်ကျွန်တော်တို့အုံကက်စီအမှုတော်မြတ်မှာတပြားတစ်ချက်မှမပေးလူချင်ဘူးငွေရေးကြီးပတ်စံဘလောက်ပဲချမ်းသာချမ်းသာကျွန်တော်အမှုတော်မြတ်မှာမပေးလူချင်တဲ့သူတွေရှိတယ်။စေဖို့တို့ဖို့တော်မှာမမှန်တဲ့သူတွေရှိတယ်။ဩနောက်ဆုံးတည်သွားတော့မယ့်အချိန်မှာငါစေဖို့တို့ဖို့တော်မမှန်ခဲ့ဘူးအတ္တမှာနောက်ကြပြီလေနော်။ဩငါအမှုတော်မြတ်မှာတော့မပေးလူမပါဝင်ခဲ့ရဘူး။နောက်ကြပြီလေ။ဩငါတည်တော့မယ့်ဒီပတ်စံတွေပဲမောင်းဝါထားလို့မရအောင်ငါယူသွားလို့လည်းမရအောင်။အမှုတော်မြတ်မှာမပေးဝင်မပါဝင်ခဲ့ဘူး။အေးနောက်ဆုံးထွက်တက်လေးမှာပါဝင်နိုင်ခဲ့တယ်ဆိုရင်တော်ပါသေးတယ်။ဒါပေမဲ့တသက်လုံးမှာဒီလောက်အသက်ရှင်လာတာနောက်ဆုံးထွက်တက်လေးမှာနောင်တရတယ်ဆိုရင်အများကြီးနောက်ကျနေပါပြီချစ်တော်ညီကိုမောင်မောင်။ဒါကြောင့်အသက်ရှင်တုန်းမှာအရေးကြီးတဲ့အရာအရေးကြီးတဲ့အရာမှာပါဝင်ပါလှုပ်ဆောင်ပါမနှက်ဖြင့်တည်တော့မယ်ဆိုတဲ့စိတ်ထားနဲ့အသက်ရှင်ဖို့ရန်အတွက်ကျွန်တော်ခဏခဏတိုက်တွန်းတယ်။အဲ့လိုပြောလိုက်လို့ဟိုအမြဲတမ်းမနှက်ဖြင့်တည်တော့မယ်ဆိုမှကြောက်နေဖို့ပြောတာမဟုတ်ဘူး။တသက်ရှုတော့တစ်ခုကနေတုံတင်ချင်တာမနေ့ပြန်တည်တော့မယ်ဆိုတော့စိတ်ထားနဲ့အသက်ရှင်နေဆိုရင်တင်အရေးကြီးတဲ့အရာလှုပ်လာလိမ့်မယ်တကယ်တော့စဉ်းစားကြည့်တော့မနေ့ပြန်တင်တည်တော့မယ်ဆိုသူမြောက်သူမြောက်စကားတေးလေးနဲ့တင်သူမြောက်စိတ်နာအောင်မလားနာမှာမဟုတ်သူမြောက်ခွင့်မလို့နိုင်ပဲနေမှာမလားနေမှာမဟုတ်အရေးကြီးဆုံးအရာကိုတင်ကောက်လှုပ်လိုက်ရမယ်ဖုန်းနဲ့ဂိမ်းနဲ့ပဲတနေကုန်ထိုင်ဆော့နေမှာလားမနေ့ပြန်တည်တော့မယ်ဆိုရင်မဟုတ်ဘူးဖုန်းနဲ့ဂိမ်းနဲ့ထိုင်ဆော့နေမှာမဟုတ်တင်အရေးကြီးတာတွေလှုပ်ရှားရှိတာလှုပ်လာလိမ့်မယ်ကို့အမေကိုပွေဖက်ရင်ပွေဖက်မယ်ကို့အဖေကိုချစ်တယ်ပြောရင်ပြောမယ်တခါမှမပြောဘူးလို့လေနော်ဆိုလိုချင်တာကအဲ့လိုလုပ်ပါလို့ပြောတာမဟုတ်ဘူးလူတစ်ယောက်နဲ့တစ်ယောက်အရေးကြီးတာချင်းမတူပါဘူးဒါပေမဲ့လူတစ်ယောက်ကတည်တော့မယ်ဆိုတော့တည်တဲ့အခါမှာ तू အရေးကြီးတဲ့အရာကို तू ရှေ့တန်းတည်မှလှုပ်လာလိမ့်မယ်ဒါကြောင့်လူတစ်ယောက်ကမနေ့ပြန်တည်တော့မယ်ဆိုတဲ့စိတ်ထားနဲ့အလုပ်လုပ်တဲ့အခါမှာအောင်မြင်လာတယ်တကယ်ကြောက်ရွံ့ဖို့ပြောတာမဟုတ်ဘူးအရေးကြီးတဲ့အရာကိုရှေ့တန်းတင်တက်လာတယ်ပြောတာအရေးကြီးတဲ့အရာရှေ့တန်းတင်တက်လာအထူးသဖြင့်အမှုတော်မြတ်မှာ तू တအားကြိုးစားလာလိမ့်မယ်ဘာကြောင့်လဲထော်ဝရအတွက်ဆိုတာ तू နားလေလို့လေပေးလူတဲ့ခါမှာလဲစေဖို့တို့ဖို့မပြောနဲ့စေဖို့တို့ဖို့ထက်တောင်လွန်မှသူပေးလိမ့်မယ်။ဘာကြောင့်လဲဆိုတော့ तू ငွေကြီးဥစ္စာ तू တည်ထွန်းယူလို့ယူသွားလို့မရဆိုတော့ तू နားလည်လာပြီ။တည်ချင်းတရားကိုစင်ချင်းတက်လာတဲ့ခါမှာထော်ရအတွက်လဲထော်ရအတွက်လဲ तू ပါဝင်လာတတ်တယ်။မဟုတ်လို့ရှိရင်ပုံမှန်ကျွန်တော်တို့ကစေဖို့တို့ဖို့တော့မမှန်ရှင်ဘူး။အုံကက်စီဖြစ်ရှင်တယ်။ဘုရားသခင်ကိုတဖို့ပဲပေးတာကိုကျွန်တော်တို့ကဟိုဘာလဲအများကြီးမြင်ပြီးတော့မှကို့အတွက်ချန်ခဲတဲ့ကိုးဖို့ကိုမမြင်ဘူးတတ်တယ်လုံး။哦တီတော့မဲ့အချိန်မှာမြင်တက်လာတယ်တပုတ်ပဲပေးတာနဲလာပါလားဆိုပြီးမှနားလဲလာတယ်အဲ့ဒီနဲလာပါလားဆိုတဲ့တပုတ်မှာတော့ငါတော့ငါတသက်လုံးမှာမမှန်ခဲ့ပါလားမမှန်ကန်ကန်မလုပ်ခဲ့ပါလားဆိုတာနောင်တရလိုက်မယ်ဒါကြောင့်ကိုတီတက်တယ်ဆိုတဲ့အသွေးရှိတဲ့အခါမှာအရေးကြီးတဲ့အရာတွေလှုပ်တက်လာတယ်နော်အရေးကြီးတာတွေတင်ရှိတန်းတင်တက်လာမယ်ချစ်တင်နာကိုတင်ချစ်တက်လာမယ်ပေးလူတင်နာကိုရက်ရောလာမယ်ရန်ညိုးရှိတဲ့သူကိုတင်ခွင့်လွှတ်တက်လာမယ်တမန်လုံးအတွက်ဦးစားပေးတက်လာမယ်မိသားစုနဲ့ကိုယ့်အပေါ်ကောင်းခဲ့တဲ့သူကိုတန်ဖိုးထားတက်လာမယ်တည်ရောမဲ့အချိန်လေးမှာငါအရေးကြီးတာဘာမှမလုပ်ခဲ့ရသေးပါလားဆိုမှနောင်တမရမိပါစေနဲ့ချက်တော်ညီကိုမောင်မတော်ဒါကြောင့်ဒီကနေ့တမာကျန်းစာထဲကအဓိကပြောတဲ့အရာကိုနှိကုံချုပ်ပြောချင်တယ်တမာကျန်းစာထဲမှာပေးတဲ့တတိပေးတဲ့အပိုင်းနဲ့မှာစကားသခွန်မဲ့အတူတူကတတိရစေတယ်ကျွန်တော်တို့တတိထားစေတယ်စင်ချင်သွားတယ်ခွန်အားယူသွားတယ်နှလုံးသွင်းသွားတယ်အဲ့ဒါပါလဲဆိုတော့ငါဟာအချိန်မရွေးတည်သွားနိုင်ပါလားအဲ့ဒီຢာကိုနှလုံးသွင်းပါအဲ့လိုနှလုံးသွင်းထားမယ်ဆိုရင်ကျွန်တော်တို့အရေးကြီးတာကိုရှိတန်းတင်မယ်ထော်ရအတွက်အများကြီးအလုံးလုံးလာမယ်တန်ဖိုးရှိကျွန်တော်တို့ကြံရှိနေသေးတဲ့အချိန်ဘယ်နှစ်နှစ်ပဲဖြစ်ဖြစ်အကောင်းဆုံးကျွန်တော်တို့အသက်ရှင်သွားရလိမ့်မယ်
ော့ဒီလိုအသက်ရှင်မယ်ဆိုရင်ကျွန်တော်တို့အတ္တဓာတ်အင်မတန်တန်ဖိုးရှိပြီးတော့မှအကောင်းဆုံးဘုရားသခင်အတွက်ဖြစ်မယ်လို့ကျွန်တော်ခွန်အားပေးနေဒီကနေ့နှုတ်ဘက်တော်ဒီမှာပဲရည်နာလိုက်ပါတယ်နားမလဲတာရှင်မင်းမြင်းစရာရှင်စူတောင်းခံစရာရှင်ကျွန်တော်ကိုတီးတန့်ဆွတ်တယ်လို့ရတယ်ဆိုတဲ့အကြောင်းပြောချင်နေနှုတ်ဘက်တော်ကိုတော့ဒီမှာပဲရည်နာလိုက်ပါတယ်နားစင်ခံယူသွားတဲ့သူအယောင်ချင်းစီတိုင်းကိုဖယားသခင်တာ၍ကောင်းချီးပေးပါစေတော့အာမင်